မင်္ဂလာပါရှင်2022ခုနှစ်ဒီဇင်ဘာလ18ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစီအဌာနမှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်တုန်းကဖြစ်ပေါ်ခဲ့တဲ့ညဘူးချိန်ခြေနေများမှာရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်တို့အောင်3ဒီဂရီဆက်စီယံမှာ4ဒီဂရီဆက်စီယံအထိနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ရန်ကုန်တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်တို့အောင်1ဒီဂရီဆက်စီရဲ့ညွှန်နေခဲ့ပြီးကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဒီဇင်ဘာလရဲ့ပုံမှန်အပူချိန်ခန့်သာရှိခဲ့ပါတယ်မြို့အလိုက်ထူးခြားတဲ့ညအပူချိန်များမှာဟာခါမြို့မှာအနှုတ်1ဒီဂရီဆက်စီရဲ့နန်းစံမြို့မှာ1ဒီဂရီဆက်စီရဲ့ဟေဟိုမြို့နယ်မိုးကုတ်မြို့တို့မှာ3ဒီဂရီဆက်စီယက်စီကြောင်မဲမြို့တီးတိမ်မြို့နယ်ပြည်ဦးလွန်မြို့တို့မှာ4ဒီဂရီဆက်စီယက်စီနဲ့လွန်ရင်မြို့နယ်မိုင်းရဲမြို့တို့မှာ5ဒီဂရီဆက်စီယက်စီတို့ဖြစ်ကြပါတယ်ဒီကနေ့နဲ့လည်းတနအိခွဲအချိန်မိုးလေဝသကြောင့်မှဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်တောင်ပိုင်းမင်္ဂလာပင်လယ်အော်တောင်ပိုင်းနဲ့အနောက်လေပိုင်းတို့မှာတည်ရတဲ့မှာတိတ်ထူထပ်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျမင်္ဂလာပင်လယ်တို့မှာတည်ရနေငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတည်ရနေငယ်မှာတည်ရတဲ့တင်ဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတိမ်ကင်းဆန်သလောက်ရှိနေတာကိုတွေ့ရပါတယ်အခုတွေ့မြင်နေရတဲ့ဒိန်တိုင်းကတော့စူလူပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်းမုန်တိုင်းရိုင်းကြောင့်ပဲဖြစ်ပါတယ်အဆိုပါတိုင်ဖုန်းမုန်တိုင်းရိုင်းဟာအနောက်ဘက်သို့ရွေ့လျားလျက်ရှိပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံတောင်ပိုင်းစွန့်ဒေသတွေမှာလေပြင်းများယောင်းနေနေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်။မင်္ဂလာပင်လယ်အော်အခြေအနေမှာဒီကနေ့မြန်မာစံတော်ချိန်7:30အချိန်တိုင်းထွက်ချက်များအရမင်္ဂလာပင်လယ်အော်ရှေ့တောင်ပိုင်းနဲ့ရင်းနှင်းဆက်ဆက်လျက်ရှိတဲ့ဤကွေတာအနီးအိန္ဒိယသမုဒ္ဒရာတို့မှာနောက်24နှစ်အတွင်းလေပြင်းနဲ့ရေဝန်တစ်ခုဖြစ်ပေါ်နိုင်တယ်လို့ခန့်မှန်းရပါတယ်။ကပလီပင်လယ်ပြင်တောင်ပိုင်းမင်္ဂလာပင်လယ်ော်တောင်ပိုင်းနဲ့အနောက်လေပိုင်းတို့မှာတည်ရင်တဲ့မှအတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်တို့မှာတည်ရင်နေငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာတည်တည်ရှိပါမယ်။လှိုင်းမြန်မာမြမကင်ရွန်းတချောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာ၄ဘေမှ9ဘေခန့်ရှိနိုင်ပါတယ်။မနက်ဖြန်နနက်အထိခန့်မှန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရွက်ကြကြမိုးအနှဲငယ်ရွာနိုင်ပြီးကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးအထက်ပိုင်း၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတည်ရတဲ့ဖြစ်ထွန်းကစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအပြားသားရပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
นี่พี่รู้เนี่ยนี่ด้วยด้วยมันเนี่ยเพียงนั่นแหละที่โมเลวตาเชนี่ขมันจะมาอันนี้เพียงตายไปไหมอันนี้จะหูใจมาสักเช้าดีกรีสักสี่เอ็ดเช้าสักเจ็ดดีกรีพาร์ทไฮเน่อันนี้จะหูใจมาต้องสักดีกรีสักสี่เอ็ดเช้าสักเช้าดีกรีพาร์ทไฮโดชินายมาเลยยังคงอยู่ในนี้ด้วยด้วยมันเนี่ยเพียงนั่นแหละที่โมเลวตาเชนี่ขมันจะมาเลยอันนี้เพียงตายไปไหมอันนี้จะหูใจมาสักคนหนึ่งดีกรีสักสี่เอ็ดเช้าสักสองดีกรีพาร์ทไฮเน่อันนี้จะหูใจมาต้องสักเลยดีกรีสักสี่เอ็ดก็สักสองดีกรีพาร์ทไฮโดชินายมาเลยมันต้องเล่นอยู่ในนี้ด้วยด้วยมันเนี่ยเพียงนั่นแหละที่โมเลวตาเชนี่ขมันจะมาเลยอันนี้เพียงตายไปไหมอันนี้จะหูใจมาสักเลยดีกรีสักสี่เอ็ดห้าสักคนหนึ่งดีกรีพาร์ทไฮเน่อันนี้จะหูใจมาต้องสักดีกรีสักสี่เอ็ดเช้าสักเช้าดีกรีพาร์ทไฮโดชินายมาเลยแล้วเนี่ยด้วยขมันจะมาอันนี้นะก็รู้สกายนั่นเนี่ยตาเจ้าทับไปกระเชมีเน่เชมีเน่เมียวไปกระเชยไปเน่เชมีเน่รู้มาเนี่ยบูเจมีอันนี้เงยโยนในนี้บ้างไหมแล้วแม่สนิทกันเนี่ยเนี่ยอะไรมีด้วยโมลีว่าตาขมันจะมีอันนี้นะก็รู้นี่พี่รู้มาอันมีอาพี่ตายไปไหมเชียงคนนั้นเนี่ยตาจีมาเลยอันมีอาพี่ตายไปไหมမန္တလေးတိုင်းဒေသကြီးမှာလည်းအများအပြားသားရပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်းလွဲ့နှစ်နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလာပိတာသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။